Hello, now you are listening to Thuthaida's lecture on English Grammar in Use, 3rd edition, Raymond Murphy, Cambridge University Press. These lectures are dedicated to my students, especially to the intermediate students. Now I'm going to read the Unit 8, Present Perfect 2, I have done. A. Study this example conversation. Have you traveled a lot, Jane? Yes, I've been to lots of places. Really? Have you ever been to China? Yes, I've been to China twice. What about India? No, I haven't been to India. When we talk about a period of time that continues from the past until now, we use the present perfect, have been, have traveled, etc. Here, Dave and Jane are talking about the places Jane has visited in her life, which is a period that continues until now. အခုက present perfect 2 ကိုလေ့လာမယ် present perfect 2 ကလည်းပဲသူက I verb have နဲ့ past participle သုံးတာပဲဒါပေမဲ့အနေအထားလေးတွေဘယ်လိုကွာမလဲလေ့လာမယ်စကားပြောလေးကိုလေ့လာကြည့်မယ် Have you traveled a lot Jane meant ခရီးတော်တော်ထွက်ဖူးသလား have traveled present perfect သုံးထားမယ်နောက်တစ်ခါ Yes I've been to lots of places နေရာတော်တော်များများကိုငါရောက်ဖူးတယ် I've beenဒါကိုကြည့်ထားမယ် Really? Have you ever been to China? Have you ever been? Have ever been? Yes, I've been to China twice. တရုတ်ပြည်ကိုနှစ်ကြိမ်ရောက်ဖူးတယ် I've been. What about India? India ကိုရော No, I haven't been to India. India ကိုမရောက်ဖူးဘူးတဲ့ I haven't been. Negative sentence. အဲ့ပုံစံထဲမှာပြထားတယ် past ကနေပြီးတော့အခုပြောနေတဲ့ now အချိန်အထိကို Jane's life Jane's ကဘဝ Jane's ကဘဝအတိတ်ကနေပြီးတော့အခုရောက်တဲ့အချိန်အထိအဲ့ဒီကာလထဲမှာဖြစ်နေတဲ့ဟာတွေကိုပြန်ပြောရင် present perfect နဲ့ပြောမယ်ဆိုပြီးတော့ဒီ unit 8 ကရှင်းမယ်အဲ့ဒီကာလလေးကိုလည်းပဲ a period until now အခုအချိန်အထိအခုကာလကိုရောက်တဲ့အထိကာလတစ်လျှောက်လုံးလို့အဓိပ္ပာယ်ထွက်တယ်When we talk about a period of time that continues from the past until now, အတိတ်ကနေပြီးတော့အခုရောက်တဲ့အထိကို continues ဆက်လက်ဖြစ်နေတဲ့ဆက်ပြီးတော့လာတဲ့ a period of time ကာလတစ်ခု about အဲ့အကြောင်းကိုအဲ့ဒီကာလတစ်ခုအကြောင်းကိုပြောတဲ့အခါမှာ we use the present perfect ကိုသုံးပါတယ်တဲ့ have been, have traveled, etc. စသည်ဖြင့်Here, Diniyama, Dave and Jane are talking about the places. Diniyama, Dave နဲ့ Jane ရဲ့သူတို့နှစ်ယောက်ကနေရာတွေအကြောင်းကိုပြောနေကြတယ်။အဲ့ဒီနေရာတွေက Jane has visited in her life. Jane ကသူ့ဘဝတစ်လျှောက်လုံးမှာလည်ပတ်ခဲ့ဘူးတဲ့၊သွားရောက်လည်ပတ်ခဲ့ဘူးသောနေရာတွေအကြောင်းကိုပြောတာ which is a period that continues until now. အဲ့ဒီသူမရဲ့ her life ဆိုတဲ့ကာလဟာလည်းပဲသူကအခုအချိန်အထိကိုဆက်လက်ပြီးတော့လာတဲ့ကာလတစ်ခုကိုရည်ရွယ်တာအခုချိန်ရောက်တဲ့အထိတောက်လျှောက်ဖြစ်လာတဲ့ကာလတစ်ခုကိုရည်ရွယ်တာပါတဲ့ Some more examples Have you ever eaten caviar in your life ဆိုလိုတာက Have you ever eaten လို့ perfect နဲ့မေးလိုက်ရင်ဒါက in your life မင်းဘဝတစ်လျှောက်လုံးရဲ့အတွေ့အကြုံကိုမေးတာလို့အဓိပ္ပာယ်ထွက်တယ် Have you ever eaten caviarအဲ့ငါးဥစနေဟင်းကိုစားဘူးသလားတဲ့ We've never had a car တခါမှကားမပိုင်ဘူးတဲ့ Have never had အဲ့တော့ဘဝတစ်လျှောက်လုံးနဲ့ပတ်သက်တာတွေပြောတော့ညာသောအားဖြင့်တွေ့မှာက ever never အဲ့ဒီ adverb လေးတွေတွေ့မယ်အဲ့တော့ We've never had a car ကားတစ်ခါမှမရခဲ့ဘူး negative မှာကျတော့ never Have you read Hamlet ဆိုတဲ့ပြဇာတ်ကိုဖတ်ဖူးသလား Have you read ဒီဘဝတစ်လျှောက်လုံးမှာပေါ့ဖတ်ခဲ့ဖူးသလားpresent perfect နဲ့မေးတယ် No I haven't read any of Shakespeare's plays Shakespeare ပြဇာတ်တွေဘာမှငါမဖတ်ဖူးဘူး I haven't read ဒါလည်းအခုလက်ရှိအချိန်ထိဘဝတစ်လျှောက်လုံးဖြတ်သန်းလာတာမှာအခုလက်ရှိအချိန်ထိအကျုံးဝင်တယ် present perfect နဲ့သုံးတယ် Susan really loves that film She's seen it 8 times Susan ကအဲ့ဒီပြုတ်ရှင်ကားကိုတကယ်ကြိုက်တာ
အဲ့ဒီကားကိုသူမှကြည့်တာ၈ကြိမ်ရှိသွားပြီအဲ့တော့ she has seen present perfect နဲ့သုံးတယ်အဲ့တော့၈ကြိမ်တောင်ရှိသွားပြီဆိုတော့သူ့ဘဝတစ်လျှောက်လုံးအခုပြောတဲ့အချိန်ရောက်တဲ့အထိကို၈ကြိမ်ရှိသွားပြီကြည်ဘူးတာအဲ့တော့သူ့ရဲ့အတွေ့အကြုံကိုပြန်ပြောတာ present perfect နဲ့သုံးတယ် What a boring film It's the most boring film I've ever seen ရုပ်ရှင်ကတော်တော်ညင်းငွေဖို့ကောင်းပါတော်တော်ပြင်းစရာကောင်းတဲ့ရုပ်ရှင်ပဲငါကြည့်ဘူးသမျှထဲမှာတော်တော်ပြင်းစရာအကောင်းဆုံးညင်းငွေစရာအကောင်းဆုံးရုပ်ရှင်ပဲ It's the most boring film I've ever seen အဲ့ဒီပုံစံလေးကိုသိချာမှတ်ထားနောက်တွေ့လာမယ် Superlative degree နဲ့ရေးတယ်အရှိက It's the most boring film Superlative degree ရေးမယ်နောက်က I've ever past participle နဲ့သုံးမယ် verb မျိုးစုံလာမယ်ဒီပုံစံကိုအထူးတလဲမှတ်ထားပါအဲ့လိုပဲငါဘဝတစ်လျှောက်လုံးကြည်ဘူးသမျှရုပ်ရှင်တွေထဲမှာဒါဟာညင်းငွေစရာအကောင်းဆုံးသောရုပ်ရှင်နောက်ထပ်အတိတ်ပဲတွေငါတတန်းတစ်လျှောက်လုံးမှာစုံခဲ့ဘူးသမျှလူတွေထဲမှာမင်းဟာသဘောအကောင်းဆုံးလူစသည်ဖြင့်ငါဖတ်ဘူးသမျှစာအုပ်တွေထဲမှာဒီစာအုပ်ဟာအကောင်းဆုံးသောစာအုပ်စိတ်ဝင်စားစရာအကောင်းဆုံးသောစာအုပ်စသည်ဖြင့်ဒီပုံစံပြောရင်အရှိက superlative degree နဲ့သုံးပြီးအနောက်က present perfect ကို present perfect နဲ့တွဲပြီးသုံးသွားတာကိုတွေ့ရမယ်ဒါရေပုံရဒီအခန်းမှာဒီပုံစံနဲ့တွေ့လို့ဒီပုံစံကိုပြောတာအဲ့ဒါကိုဒီအတိုင်းလေးပဲမှတ်ထားလိုက်နောက်တစ်ခါ been to ဆိုတာ visited လဲခဲ့ဘူးတယ်ဆိုတဲ့အဓိပ္ပာယ်ရောက်တယ် I've never been to China have you been there ငါတော့တရုတ်ပြည်ကိုတစ်ခါမှမရောက်ဘူးမင်းရောက်ဘူးသလား I've never been to have you been there I've never been to China တော့ကတော့ China က noun ပုတ်ဖြစ်တော့ to နဲ့သွားတယ် there လည်းကြောက် adverb ပုတ်ဖြစ်သွားတော့ to မလာတော့ဘူးအဲ့ဒါခြားနာမှုကအဲ့ဒါဒါပေမဲ့ been သုံးတာဟာပါလုံးတယ် visited လဲပတ်ခဲ့ဘူးတယ်လို့အဓိပ္ပာယ်ထွက်တာမျိုးသုံးတယ် In the following examples too the speakers are talking about a period that continues until now recently in the last few days so far since breakfast etcအောက်ပါဥပမာတွေမှာလည်းပဲတဲ့စကားပြောတဲ့သူတွေကကာလတစ်ခုအကြောင်းကိုပြောမယ်အဲ့ဒီကာလကလည်းယခုပြောနေတဲ့အချိန်အထိကိုတောက်လျှောက်အကျုံးဝင်တော့ကာလတစ်ခုကိုပြောမယ်တဲ့ပြောလို့ရှိရင် recently in the last few days so far since breakfast အဲ့ဒီစကားလုံးလေးတွေသုံးမယ် recently ကအခုလက်တလောလေးတင်အခုလောလောလတ်လေးတင် in the last few days ပြီးခဲ့တဲ့ရက်အနည်းငယ်လောက်ကလေးကတဲ့So far အခုထိကတော့ since breakfast မနက်စာစားပြီးကြတဲ့ကစသည်ဖြင့်ဒါတွေသုံးမယ် example sentence လေးတွေကြည့်မယ် Have you heard from Brian recently? I've met a lot of people in the last few days. Everything is going well. We haven't had any problems so far. I'm hungry. I haven't eaten anything since breakfast. It's good to see you again. We haven't seen each other for a long time. Have you heard ကြားပြီးပြီလား from Brian recently အခုတလောမှာပေါ့အခုလောလောလတ် Brian စီကစကားလေးပါလေးများကြားရသလားအဲ့တော့ have you heard အခုတလော recently အခုတလောဆိုတော့အခုပြောတဲ့အချိန်လေးတိုက်ဆိုင်တယ်ဒီကြားထဲမှာ Brian စီကသတင်းစကားလေးပါလေးကြားသလားလို့မေးတယ် have you heard present perfect နဲ့သုံးတယ်I've met a lot of people in the last few days. ပြီးခဲ့တဲ့ရက်အနည်းငယ်ကာလအတွင်းအခုပြောတဲ့အချိန်အထိပုံစံထဲမှာကြည့်မယ် recently ဆိုလဲအခုပြောတဲ့အချိန်အထိတိုက်ဆိုင်တယ် in the last few days ဆိုလို့ရှိရင်လည်းအခုပြောတဲ့အချိန်အထိ noun ထိတိုက်ဆိုင်တယ် since breakfast ဆိုလို့ရှိရင်မနက်စာစားပြီးကြတဲ့ကဆိုလဲအခုပြောတဲ့အချိန်အထိတိုက်ဆိုင်တယ်အဲ့ဒီကာလတွေအတွင်းကဟာတွေကိုပြောရင် present perfect နဲ့သုံးတယ်ပြန်ကြည့်မယ် I've met a lot of people in the last few daysပြီးခဲ့တဲ့ရက်အနည်းငယ်အတွင်းလူတွေအများကြီးငါတွေ့ရတယ်ဆုံရတယ်အဲ့တော့ in the last few days ပြီးခဲ့တဲ့ရက်အနည်းငယ်အတွင်းဆိုအခုပြောတဲ့အချိန်ဒီဆိုင်တယ်အဲ့တော့ဒီရက်တွေအတွင်းမှာလူတွေအများကြီးကိုငါတွေ့ရတယ်ဆုံရတယ် everything is going well အားလုံးကအဆင်ပြေပြေနဲ့သွားနေပါတယ် we haven't had any problems so far အခုထိတော့ဘာပြဿနာမှမတက်သေးပါဘူးဘာပြဿနာမှမကြုံသေးပါဘူး we haven't had negative နဲ့သုံးတယ် present perfect ကိုသုံးထားတယ်အဲ့ဒါကလည်းပဲ so far အခုထိဆိုတော့အခုပြောတဲ့အချိန်ဒီဆိုင်တယ် I'm hungry. I haven't eaten anything since breakfast. မနက်စာစားပြီးတဲ့ကဘာမှမစားရသေးဘူး I haven't eaten since breakfast. အခုပြောတဲ့အချိန်ဒီတိုက်ဆိုင်တယ်အဲ့ since လေးနဲ့သုံးတာဟာအခုပြောတဲ့အချိန်ဒီသက်ဆိုင်တယ်လို့အဓိပ္ပာယ်ထွက်တယ်
သူဆိုလိုချင်တာက from breakfast until now breakfast စားပြီးတဲ့အချိန်ကနေအခုအချိန်ထိပါ It's good to see you again မင်းနဲ့ပြန်တွေ့ရတာကောင်းတယ်ကွာ We haven't seen each other for a long time တို့တွေအချင်းချင်းမတွေ့ရတာတော်တော်ကြာပြီအဲ့တော့ for a long time ဆိုတာလေအခုအချိန်ထိကိုသက်ဆိုင်တယ် haven't seen present perfect နဲ့သုံးထားတယ်အဲ့တော့အချုပ်ပြန်ပြောမယ်ဆိုလို့ရှိရင်ဒီပုံစံတွေကသူကာလတစ်ခုကိုရည်ရွယ်လိုက်တယ်အဲ့ဒီကာလတစ်ခုက until now အခုပြောတဲ့အချိန်အထိကို continues ဆက်လက်ပြီးတော့တက်ရောက်နေတယ်အကျိုးတက်ရောက်နေတယ်အဲ့တော့ဆက်လက်ပြီးအကျိုးတက်ရောက်နေတယ်ပြောနေတဲ့အချိန်ထိအကျုံးဝင်တဲ့အကြောင်းအရာတစ်ခုကိုပြောချင်ရင် present perfect နဲ့သုံးသွားတယ်ဆိုတာဒီမှာတွေ့ရမယ်နောက်တစ်ခု B we use the present perfect with today this evening this year etc when these periods are not finished at the time of speaking See also unit 14B unit 14B မှာလည်းပြန်ကြည့်လို့ရတယ်ဒီမှာဘာလဲဆိုတော့ present perfect ကို today ဒီနေ့ this evening ဒီညနေ this year ဒီနှစ်စတဲ့စကားလုံးတွေနဲ့တွဲသုံးမယ်တဲ့ဘယ်လိုသုံးမလဲ when these periods အဲ့ဒီနေ့တို့ဒီညနေတို့ဒီနှစ်ဆိုတဲ့ကာလတွေဟာ are not finished at the time of speaking ပြောနေတဲ့အချိန်မှာမပြီးဆုံးသေးတဲ့အကြောင်းအရာတွေဖြစ်မယ်ဆိုရင်ဒီနေ့ဆိုလို့ရှိရင်ဒီနေ့အခုပြောနေတဲ့အချိန်မှာအဲ့ဒီဖြစ်စဉ်ကြီးကဆက်ဖြစ်နေမယ် this evening ဒီညနေဆိုလို့ရှိရင်လည်းအခုပြောနေတဲ့အချိန်ဒီညနေမီမှာကိုဆက်လက်ဖြစ်နေတယ် this year ဒီနှစ်ထဲမှာဆိုလို့ရှိရင်အခုဒီနှစ်မကုန်မချင်းအခုပြောနေတဲ့အချိန်ထိကဒီနှစ်ပဲအဲ့ဒီနှစ်အတွင်းမှာအဲ့ဒီဒါလှုပ်ဆောင်ချက်ကြီးတွေကဆက်ပြီးဖြစ်နေတယ်ဒါမျိုးဆိုလို့ရှိရင် present perfect ကိုသုံးပါတဲ့အဲ့ today လို့ this evening လို့ this year လို့ဆိုတာအခုလောလောဆယ်ရည်ရွယ်လိုက်တာလက်ရှိကာလကိုလက်ရှိပဲရည်ရွယ်ပြီးတော့ပြောနေတယ် past ကနေစလာတာအခုဒီနေ့ today ဆိုတာက noun အထိသက်ဆိုင်တယ် today တစ်ခုလုံးသူညနေဘက်မှာပြောလို့ရှိရင်မနေ့ဘက်ကနေစပြီးညနေဘက်ဒီအကျုံးဝင်တဲ့အတွက်ကြောင့် today တစ်ခုလုံးဟာ past က noun ကိုသက်ဆိုင်တယ်ပြန်ကြည့်ရအောင်နမူနာဝက်ကြ I've drank 4 cups of coffee today Have you had a holiday this year yet I haven't seen Tom this morning have you Ralph hasn't studied very hard this termပြန်ကြည့်မယ် I've drunk ငါတောက်ပြီးပြီ drink drank drunk အခု past participle ဆိုတော့ drunk I've drunk တောက်ပြီးပြီ 4 cups of coffee today ဒီနေ့ coffee 4 ခွက်တောက်ပြီးပြီအဲ့တော့ဒီနေ့တမန်လုံးမနက်ကနေစပြီးတောက်လာလိုက်တာအခုပြောတဲ့အချိန်ထိကို4 ခွက်ရှိသွားပြီဆိုတော့သူ့ရဲ့ကာလာလေးဂရီကာလာတစ်လျှောက်ပြောနေတဲ့အချိန်အထိအကျုံးဝင်နေတာအဲ့တော့ဒါကဒီလက်ရှိအချိန်လေးကိုသူရည်ရွယ်ပြီးပြောတာ at the time of speaking ပြောနေတဲ့ကာလမှာအဲ့ဒီ coffee တောက်တဲ့ဥစ္စာမပြီးသေးဘူးလက်ရှိလဲတစ်ခွက်တောက်နေတာဖြစ်မယ်အဲ့တော့ဒီနေ့ဆိုရင်ငါ coffee တောက်တာ4 ခွက်ရှိပြီกว่าလို့ပြောတာလက်ထဲမှာလဲ coffee တောက်လက်စအဲ့လိုမျိုးဆိုလို့ချင်း present perfect နဲ့သုံးတယ်နောက်တစ်ခု have you had a holiday this year yet ဒီနှစ်ထဲမှာမင်းအားလိုက်ရယူပြီးပြီလား this year ဒီနှစ်ထဲမှာအားလိုက်ရယူပြီးပြီလားသူဆိုလိုချင်တာက have you had a holiday အားလိုက်ရယူပြီးပြီအားလိုက်ရယူဖို့ကိစ္စဟာမယူရသေးတဲ့အတွက်ကြောင့်အခုပြောတဲ့အချိန်အထိကိုသက်ဆိုင်နေတယ်အဲ့တော့အခုပြောတဲ့အချိန်အထိကိုယူလိုက်မယ်အခုပြောတဲ့အချိန်မှစပြီးယူမယ်ဆိုလို့ရှိရင်ဒီကိစ္စဒါအခရီးစဉ်ပြတ်သွားပြီအဲ့တော့ပြောနေတဲ့အချိန်မှာကိုအားလိုက်ရယူဖို့ကိစ္စနဲ့ပတ်သက်တဲ့အကြောင်းအရာကတက်ရောက်နေသေးပဲဒါကြောင့် present perfect နဲ့သုံးသွားနောက်တစ်ခါ I haven't seen Tom this morning have you ဒီမနေ့ကွာ Tom ကိုငါမတွေ့ရသေးဘူးမင်းတွေ့ပြီးပြီလားအဲ့တော့ I haven't seen ပြောတယ်ဒီမနေ့ဆိုတာမနေ့တစ်ချောင်းလုံးသူပြောနေတာက17နာရီလောက်ဖြစ်မယ်တမနေ့လုံးသူရှားနေတာ Tom ကိုသူမတွေ့သေးဘူးအဲ့တော့ have you မင်းကတွေ့မိသလားလို့နောက်တစ်ယောက်ကိုလည်းမေးလိုက်တယ်ဆိုလိုတာအဲ့ဒီတမနေ့လုံးသူပြောတာလည်းမနေ့ဖက်မှာပဲပြောနေတာအကျုံးဝင်တယ်ပြောနေတဲ့အချိန်မှာလည်းအဲ့ Tom ကိုတွေ့ကျင်နေတော့ပဲအဲ့တော့ at the time of speaking မှာသူက not finished ပဲမပြီးသေးဘူးအဲ့ဒီအမူအရာမျိုးကိုသူသုံးလိုက်တယ်နောက်တစ်ခါ Ralph hasn't studied very hard this term ဒီအပတ်စဉ်ထဲမှာဒီဟိုဒါတက်တိုမှာပေါ့ first and second term စသည်ဖြင့်အဲ့ဒီအချိန်အပိုင်းခြားတွေထဲမှာဒီဘက် semester ပဲဆိုပါတော့ဒီဘက်အချိန်ထဲမှာဒီဘက် term ထဲမှာ Ralph ကသိမကြိုးစားဘူး hasn't studied very hard အဲ့တော့ Ralph မကြိုးစားတာကအခုဒီကာလာထဲမှာမကြိုးစားတာကဒီအပတ်စဉ်ထဲမှာဒီလပတ်ထဲမှာသူမကြိုးစားဘူးဆိုတာကပြောနေတဲ့အချိန်ထိကိုမကြိုးစားသေးပဲအဲ့တော့ at the time of speaking မှာလည်းပဲဒီ action ကဒီတိုင်းပဲသွားနေတာ
အဲ့တော့ present perfect နဲ့သုံးတယ်ဆိုလိုချင်တာကပြောနေတဲ့အချိန်မှာကိုဒီလုပ်ရက်ကိုဆက်လုပ်နေတယ်ဟိုအချိန်တွေကတော့များစွာဖြစ်ကောင်းဖြစ်မယ်ခုန coffee တောက်တယ်လို့အဲ့လိုမျိုး action တစ်ခုဟာပြောနေတဲ့အချိန်အထိမှာလာပြီးတော့တက်ရောက်တယ်ရှာတယ်ဆိုလဲရှာနေသေးပဲအားလိုက်ရယူဖို့စူးစမ်းရင်လည်းစူးစမ်းနေသေးပဲစသည်ဖြင့် coffee တောက်တယ်ဆိုလို့ရှိရင် coffee အခုလည်းတောက်သေးပဲအဲ့လိုဟာမျိုးတွေကိုသုံးရင်လည်းပဲ present perfect နဲ့သုံးပါတယ် C we say it's the first time something has happened တစုံတရာဖြစ်သွားတာဟာဒါပထမဦးဆုံးအကြိမ်ပဲဒါပထမဦးဆုံးအကြိမ်ဖြစ်ဖူးခြင်းပဲဆိုတဲ့အဓိပ္ပာယ်သုံးရင် for example ဥပမာအားဖြင့်လာမယ် Don is having a driver lesson it's his first one it's the first time he has driven a car he has never driven a car before အဓိပ္ပာယ်က Don ကအခု having a driving lesson Don driving ကားမောင်း license ရတော့မယ်is having a driving lesson ရတော့မယ် it's his first one ဒါဟာသူ့ရဲ့ပထမဦးဆုံးသောကားမောင်း license ပဲ it's the first time he has driven a car ကားမောင်းဘူးတာကလည်းပဲဒါပထမဦးဆုံးအကြိမ်အဲ့တော့ it's the first time ဆိုနောက်က clause က present perfect နဲ့သုံးတယ် he has driven a car it's the first time အရှိရလာမယ်နောက်က present perfect clause လိုက်ပေးမယ်သူကားမောင်းဘူးတာဒါပထမဦးဆုံးအကြိမ်negative နဲ့ပြောမယ်ဆို he has never driven a car before အရင်ကသူကားတစ်ခါမှမမောင်းဘူးသေးဘူးဒီလိုဟာမျိုးမှာအရင်ကတစ်ခါမှမလုပ်ဘူးသေးဘူးအခုကပထမဦးဆုံးအကြိမ်ပဲဆိုရင်ဒီ present perfect ကိုသုံးတယ်ဒီပုံစံနဲ့သုံးမယ် it's the first time present perfect clause နောက်တစ်ခု Sarah has lost her passport again this is the second time this has happened အဲ့ဒါလည်းဒီတိုင်းပဲ Sarah သူ့ passport ကိုပျောက်သွားပြန်ပြီဒါဟာသူပျောက်တာဒုတိယအကြိမ်မြောက်ပဲအဲ့လိုမျိုးじゃနှစ်ကြိမ်မြောက်ဖြစ်ရင်လည်းပဲ present perfect နဲ့ပဲသုံးတယ်ဆိုလိုချင်တာဘယ်ပြန်အကျုံးဝင်လဲဆိုတော့သူ့ဘဝတက်တန်းတစ်လျှောက်လုံးမှာကြုံဘူးသမျှဒါဒုတိယအကြိမ်အဲ့ဒါသုံးတော့လေ present perfect နဲ့သုံးတယ်this is the second time this is the first time this is the second time စသည်ဖြင့်ရေးတယ်နောက်ကပါလိုက်လေ present perfect clause လိုက်တယ် this has happened ဖြစ်သွားတာဒါဒုတိယအကြိမ်မြောက်နောက်တစ်ခုကြည့်မယ်Bill is phoning his girlfriend again. That's the third time he's phoned her this evening. Bill သူရေးသားစီကိုဖုန်းဆက်ပြန်ပြီ။ဒါသူရေးသားစီကိုဒီညနေအတွင်းမှာဖုန်းဆက်တာ3ကြိမ်မြောက်ရှိပြီ။ That's the third time. အဲ့တော့ first time, second time, third time စသည်ဖြင့်ပြောပြီးနောက်က present perfect clause လိုက်။ He phoned သူဖုန်းဆက်ထားတာ her this evening ဒါကအချိန်ကိုပြပေးတယ်။ဒီညနေထဲမှာဖုန်းဆက်တာ3ကြိမ်ကိုရှိပြီ။ဒါမျိုးLet's go to exercises. Number 8.1. You are asking people questions about things they have done. Make questions with ever using the words in brackets. ရမင်းကလူတွေကိုမေးခွန်းတွေမေးနေတယ်။ဘာတွေနဲ့ပတ်သက်ပြီးတော့လဲ They have done သူတို့လုပ်ဖူးတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့မေးတယ်။ Make questionsမေးခွန်းလေးတွေလုပ်ပါ with ever ဆိုတဲ့စကားလုံးလေးထည့်ပြီးတော့မေးခွန်းလုပ် using the words in brackets ခွင်းထဲမှာပေးထားတဲ့စကားလုံးတွေကိုသုံးပြီးတော့ 1ခွင်းထဲမှာ ride horse နှလုံးပေးထားမယ် Have you ever ridden a horse ဆိုပြီးသူရေးလိုက်တယ် question ရေးမယ်ဆိုတဲ့ကော Have you ever အဲ့လိုတွေမေးမယ်အဲ့တော့ Have you ever ဆိုရင်ပြီးလို့ရှိရင်နောက်က main verb ကို past participle ပြောင်းလိုက်ဒါပဲRide ဆိုတော့ ride, rode, ridden. Have you ever ridden a horse? 2. B. California. B ဆိုတာကအဲ့ကိုရောက်တယ် have နဲ့မေးမယ် Have you ever ဟုတ်ပြီ B ရဲ့ past participle ကဘာလဲ been. B-E-E-N. Been. Have you ဘာထဲအောင်မလဲ ever ထဲမယ် Have you ever been California က noun ပုဒ်ဆိုတော့ 2.Have you ever been to California? California ကိုရောက်ဖူးသလား 3. Run marathon. Marathon ပြေးဘူးသလားလို့မေးမယ်ဒါဆိုရင်အရှိက Have you ever run က past participle ကပါလဲ Run က past participle က run ran run သူက verb 2မှာ past tense မှာ ran ran လို့ဖြစ်သွားမယ်နောက် verb 3ပြန်ရောက်တဲ့အခါကျတော့ run ပဲပြန်ဖြစ်သွားမယ်ဒီတော့ Have you ever run marathon
marathon ပြေးဘူးသလားဒီလိုမေးလို့လည်းရတယ်အဲ့ဒီလိုမှမမေးလို့ရှိရင်လည်းပဲ run marathon ပြိုင်ပွဲထဲမှာဆိုရင် have you ever run in a marathon အေးလေးထည့်ပြီးတော့အဲ့လိုသုံးလို့ရတယ် marathon ပွဲထဲမှာဝင်ပြေးဘူးသလား number 4 speak famous person နာမည်ကြီးတဲ့ပုဂ္ဂိုလ်တွေကိုမင်းစကားပြောဘူးသလားလို့မေးမယ်အဲ့တော့ have you ever ထုံးစံတိုင်းလာမယ် speak ကဲ past participle က speak spoke spoken spoken ကိုရွေးမယ် S P O K E N have you ever spoken speak နဲ့နောက်က person နဲ့ verb preposition နဲ့တွဲမယ်ထင်လဲအဲ့တော့ speak ကအချင်းချင်းအပြန်အလှန်ပြောနေရင် speak with အခုကိုကနေပြီးသူ့ကိုပြောမှာဆိုလို့ရှိရင် speak to အဲ့တော့ဒီနေရာမှာဒီ preposition ကို to နဲ့သုံးမယ်နာမည်ကြီးပုဂ္ဂိုလ်တွေကိုကိုကတွားစကားပြောတာဆိုတော့ have you ever spoken to famous person ကဘယ်နှယောက်လဲတစ်ယောက်ဖြစ်ရမယ်အဲ့တော့ဒီမှာ s မပါတဲ့အတွက်ကြောင့် a ထည့်လိုက်မယ် have you ever spoken to a famous person နာမည်ကြီးပုဂ္ဂိုလ်တစ်ယောက်နဲ့စကားပြောဘူးသလား number 5ကိုကြည့်မယ် most beautiful place အလှဆုံးနေရာ visit လဲတယ် question က what is ပေါ့ဘယ်လိုဖြစ်မလဲ what is နဲ့လာရဘာလဲဆိုတော့အလှဆုံးနေရာကဘယ်နေရာလဲ visit မင်းလဲဘူးတဲ့အထဲမှာအဲ့တော့မင်းလဲဘူးတဲ့အထဲမှာအလှဆုံးနေရာကဘယ်နေရာလဲဆိုတော့ဒီပုံစံစဉ်းစားမယ်အရှိရ question ကတော့ what the most beautiful place ဘယ်နေရာကအလှဆုံးလဲအဲ့လိုအရှိက superlative degree နဲ့သုံးလိုက်ပြီးဟေးဆိုရင်အနောက်ကပါလာမယ်အောက်ကမှရှင်းခဲ့ဘူးတယ် superlative degree နဲ့သုံးရင်နောက်မှာ present perfect သုံးမယ်အဲ့တော့ visit ကိုမင်းလဲဘူးသမျှအထဲမှာဆိုတဲ့ပုံစံလာတော့မှာပေါ့ what's the most beautiful place နောက်က clause က you have visited visit အဲ့တော့ what's the most beautiful place you have visited သုံးရင်သုံးရောက်ဖူးတာဆိုတော့ ever လေးထည့်သုံးလို့ရှိရင်လည်းတစ်ခါတလေကျရင် ever သုံးတယ်တစ်ခါတလေ ever မသုံးတာတွေ့လိမ့်မယ်အဲ့တော့ what's the most beautiful place you have ever visited မင်းလဲဘူးသမျှနေရာထဲမှာဘယ်နေရာကအလှဆုံးမလဲအဲ့လိုသွားတွေ့မယ်ဝါကြလေးတွေပြန်ဖတ်ပြမယ် 1 have you ever ridden a horse 2 have you ever been to California 3 have you ever run in a marathon 4 have you ever spoken to a famous person 5 what's the most beautiful place you've ever visited number 8.2 complete B's answers Some sentences are positive and some negative. Use the following verbs. B ရဲ့အဖြေတွေကိုဖြည့်ပေးတချို့ဝါကြတွေက positive ဖြစ်မယ်တချို့က negative ဖြစ်မယ် Use the following verbs. အောက်ပါကရိယာတွေကိုသုံးမယ် verb တွေကြည့်မယ် verb က be နှလုံးပါတယ် eat စားမယ် happen ဖြစ်မယ် have ရမယ်ရှိမယ် meet ဆုံးတယ် play ကစားမယ် read ဖတ်မယ်see မြင်တယ်တွေ့တယ်နှစ်ခုတွေ့မယ် try ကြိုးစားတယ်အဲ့ဒီ verb တွေကိုသုံးမယ် 1 What's Mark's sister like Mark's ကညီမကဘာပုံစံဘယ်လိုပုံစံလဲအဲ့ဒါကို What's Mark's sister like အမေတယ် I've no idea မသိဘူးလေ I've never met her တွေ့မှမတွေ့ဘူးလား I've never met her တခါမှမတွေ့ဘူး meet သုံးပြီးသွားပြီ I've never met meet က past participle met ဖြစ်သွားမယ် negative ဆိုတော့ I've no idea negative ဆိုတာနဲ့ never ဝင်သွားတာ number 2 ကြည့်မယ် how is Diane these days ဒီရက်တွေထဲမှာ Diane နေကောင်းရဲ့လားဘယ်လိုနေလဲ I don't know ကဲအခုငါမသိဘူးတဲ့ Diane နေကောင်းလားဆိုတော့သူကဒီဘက်မှာ I her recently အခုတလို့သူမကိုဘာဖြစ်မလဲအပေါ်ကဟာနဲ့ကြည့်မယ်ဆိုလို့ရှိရင် recentlyသူမကိုမတွေ့ရသေးဘူးပေါ့အခုတလို့သူမနဲ့မတွေ့ဖြစ်ဘူးအဲ့လိုဖြစ်မယ်အဲ့တော့ I haven't seen her recently ဒီလိုဖြစ်သွားပြီ I have not seen her ဒါမတွေ့ဘူးတာမဟုတ်ဘူးအခုတလို့မတွေ့သေးတာအဲ့တော့ never မပေါ့ I haven't seen her recently number 3 are you hungry ဘိုက်စားသလား yes စားတာပေါ့ I must today စားတယ်ဆိုမှတော့ I must today ဆိုတော့အပေါ်မှာစားတယ်မစားဘူးဆိုတဲ့ verb ကိုရွေးမှာပေါ့ eat
eat ကလည်း much အများကြီးဒီနေ့စားထားတာလားစားတယ်ဆိုရင်စားထားတာလားမစားသေးတာလားစဉ်းစားလိုက်တော့မစားထားဘူးပေါ့အဲ့မစားထားဘူးဆိုတော့အခါကျတော့ I haven't eaten much today ဒီနေ့အများကြီးစားမထားဘူးဒီနေ့သိစားမထားဘူးဒါကြောင့်မလို့အခုစားတယ် Yes I haven't eaten much today အဲ့ဒါကို never နဲ့သုံးမလားစဉ်းစားကြည့် never ဆိုတာတစ်ခါမှမကြုံဘူးလားအခုကအဲ့လိုမဟုတ်ဘူးစားတော့စားထားတယ်နည်းနည်းပဲစားတာအများကြီးမစားထားတာအဲ့တော့ရိုး negative ပဲသုံးလိုက်တယ် I haven't eaten much today Number 4 Can you play chess chess ကစားတတ်လား Yes ကစားတတ်တယ် but ခံလိုက်ပြီကစားတော့ကစားတတ်တယ်အခုဒါပေမဲ့ for ages နှစ်တော်တော်ကြာသွားပြီဆိုတော့မကစားတာနှစ်တော်တော်ကြာသွားပြီဖြစ်မယ်ကစားတဲ့ verb ကအပေါ်မှာကြည့်လိုက်တော့ play ဒီတော့ဘယ်လိုဖြစ်သွားမလဲဆိုတော့ Yes but I haven't played for ages အဲ့လိုဖြစ်သွားမယ် I haven't played သူ့ကို chess ကိုပြန်ထည့်ခြင်းလဲ pronoun လေးနဲ့ထည့်လိုက် it I haven't played it for ages Number 5 Are you enjoying your holiday မင်းအားလိုက်ရဲ့ခရီးထွက်တာမင်းပျော်နေသလားဒီလိုမေးတော့ Yes it's the best holiday for a long time it's the best holiday ဒါကွာအားလိုက်ရဲ့ခရီးထဲမှာတော့အကောင်းဆုံးအားလိုက်ရဲ့အတန်းဖြေခရီးပဲဘာလုပ်ဖူးတာလဲအားလိုက်ရဲ့ခရီးဆိုတာကိုဘာလုပ်တာလဲအပေါ်က verb ထဲမှာရွေးမယ်အားလိုက်ရဲ့ဆိုတာကကိုဘာလုပ်ယူလို့ရတယ်လဲအဲ့တော့အားလိုက်ရဲ့ခရီးဆိုတာကကိုရတာပေါ့ကိုရတာဆိုတော့အပေါ်က verb ထဲမှာကြည့်တော့သူနဲ့သက်ဆိုင်ဆုံးက have ဆိုတဲ့ verb ပဲအဲ့တော့ It's the best holiday I've ever had for a long time ကြုံမှုသမျှထဲမှာ I've ever had အဲ့ဒါသူက I've ever had လို့ကိုသုံးလို့လည်းရတယ်ဒါမှမဟုတ်လို့ရှင်လဲ I've had ဒီမှာခုန ever လေးကိုထည့်သုံးလိုက်ရတယ်မထည့်သုံးလိုက်ရတယ်ဆိုတာကိုနမူနာသူ့အဖြေရလည်းပဲပြလိုက်မယ် I've had သွားဘူးသမျှရဘူးသမျှအားလိုက်ရဲ့ခရီးတွေထဲမှာဒါအကောင်းဆုံးအားလိုက်ရဲ့ခရီးပဲ for a long time ကာလတော်တော်ကြာသွားဘူးသမျှတွေထဲမှာတော့ဒါကအကောင်းဆုံးအားလိုက်ရဲ့ခရီးပါပဲ I've had လို့ထည့်မယ် Number 6 What's that book like အဲ့ဒီစာအုပ်ကဘယ်လိုလဲကွာဘယ်လိုအမျိုးအစားလဲဘယ်လိုပုံစံလဲပေါ့ထဲကစာကလည်းဘာစာမျိုးလဲပေါ့ What's the book like အဲ့စာအုပ်ကဘယ်လိုလဲကွာ I don't know မသိဘူးဆိုတဲ့ကိုကဖတ်ပြီးတာလားမဖတ်သေးတာလားမဖတ်သေးတာပေါ့ဒါကြောင့် I haven't read it I haven't read it ဆိုပြီးတော့ negative ဝါကျနဲ့ရေးလိုက်မယ် read ကိုလာသုံးလိုက်မယ် past participle ဆိုတော့ read နောက်တစ်ခု number 7 is Brussels an interesting place Brussels က Belgium ကမြို့တော့ Brussels က an interesting place စိတ်ဝင်စားစရာနေရာလားတဲ့ I have no idea မသိဘူးလေမသိဘူးဆိုတော့ကိုကမရောက်ဘူးပေါ့အဲ့တော့ B တစ်လုံးလာသုံးမယ် I have no idea I've never been there တခါမှမရောက်ဘူးတော့ never သုံးသွားပြီ I've never been there အဲ့လိုသုံးလို့လည်းရမယ်ဒါမှမဟုတ် I haven't been there တူပဲ never ထည့်မထည့်လဲဒီအဓိပ္ပာယ်ပဲမရောက်ဘူးနောက်တစ်ခုကြည့်အောင် number 8 Mike was late for work again today ဒီနေ့ Mike အလုံးနောက်ကျပြန်ပြီ again နောက်ကျပြန်ပြီလားနေတော့သူဘာဖြစ်နေလဲ he late every day this week ဒီအပတ်ထဲမှာသူနောက်ကျနေတယ်နေ့တိုင်းနောက်ကျနေပါတယ်အဲ့တော့နေ့တိုင်းနောက်ကျနေပါတယ်ဒီရက်ထဲမှာဖြစ်နေတဲ့ဖြစ်စဉ်တွေဒီကာလာထဲမှာဖြစ်တဲ့အခုပြောတဲ့အချိန်မှာလည်းဆက်ပြီးဖြစ်နေတယ်ဟိုဘက်က coffee တောက်တဲ့အဓိပ္ပာယ်လိုမျိုးလိုပဲအဲ့တော့ဒီအပတ်ထဲမှာဒီရက်တွေထဲမှာသူနောက်ကျနေပါတယ်နောက်ကျနေပါတယ်ရေးတဲ့အခါကျတော့ကိုကဘာရေးမလဲ present perfect နဲ့ပဲရေးမယ် present perfect နဲ့ပဲရေးတဲ့အခါကျတော့ကြည့်လိုက်မယ် late က adjective ဖြစ်နေတော့သူက verb ပြီးလာတော့မယ်အဲ့တော့ he's been late every day this week been က verb ပြီးကနေဖြစ်သွားတဲ့ past participle အဲ့တော့ he's been late every day this week ဒီအပတ်ထဲမှာတော့သူနောက်ကျနေတယ်ဟေ့အမြဲနောက်ကျနေပါလားနေ့တိုင်းနောက်ကျနေပါလားအဲ့ဒါဟိုဘက်က coffee တောက်တာတို့နောက်ဒီမနေ့အတွင်း Tom ကိုမတွေ့တာတို့
အဲ့လိုအခြေအနေမျိုးမှာ present perfect သုံးတဲ့နည်းနဲ့သုံးတာနောက်တစ်ခု number 9 do you like caviar အဲ့ငါးဥစနေဟင်းကိုကြိုက်သလားဆို I don't know မသိဘူးလေမသိဘူးဆိုတဲ့ကွာမစားဘူးသေးလို့ပေါ့မစားဘူးသေးဘူးဆိုတော့အပေါ်မှာဘယ်စလုံးကိုရွေးမလဲအဲ့ဘယ်စလုံးရွေးမလဲဆိုတော့စားတာနဲ့ပတ်သက်လို့ဆိုလို့ရှင် eat ကိုလည်းတွေ့တယ်ဒါပေမဲ့I eat ကိုလည်းပြန်သုံးလို့ရတယ်လို့မသုံးသေးတဲ့ verb တစ်ခုရှိတယ် try ဆိုတဲ့ verb ကဘာလို့ရလဲဆိုစမ်းကြည့်တာတခါမှမြည်မကြည့်ဘူးတခါမှစမ်းမကြည့်ဘူးဆိုတဲ့ပုံစံနဲ့ရေးလဲရတယ်အခုဒီဘက်ကျမှာဘယ်လိုရေးလို့ရတယ်လဲနှစ်ခုစလုံးဖြစ်နိုင်ခြေရှိတယ်နှစ်ခုစလုံးရေးဖြေလို့ရတယ် I don't know I haven't eat it I haven't eaten it လို့သုံးရင်တော့ I've never eaten it လို့သုံးရင်တော့ဒါမှမဟုတ် try နဲ့သုံးလို့ရှိရင် I've never tried တခါမှမစမ်းဘူးဒါမှမဟုတ်လို့ရှိရင် I haven't tried never မပါပဲနဲ့အဲ့လိုသုံးလို့ရတယ်အဲ့တော့ I've never tried it တခါမှစမ်းမစားကြည့်ဘူး Number 10 I hear your car broke down again yesterday မနေ့ကမင်းကားတခါထပ်ပြက်ပြန်တယ်လို့ငါကြားတယ်အဲ့တော့ yes ဟုတ်တယ် it's the second time လာပြီ it's the first time it's the second time it's the third time စသည်ဖြင့်ပြောရင်ဒါဖြစ်ဘူးသမျှထဲမှာနှစ်ကြိမ်မြောက်ပဲဘာညာစသည်ဖြင့်သုံးတော့နောက်က present perfect လိုက်မယ်ဘာဖြစ်တာလဲကားပြက်တာအဲ့တော့ကားပြက်တာဆိုတော့ကားပြက်တယ်ဆိုတဲ့ပြက် verb ကတော့အပေါ်မှာမပါဘူးအဲ့တော့အဲ့ဒီလိုဖြစ်တာနှစ်ခါရှိပြီလို့သုံးကျင်တော့အပေါ်မှာ happen ဆိုတဲ့ verb ကိုတော့တွေ့တယ်ဒါပြင်အဲ့ဒီ happen နဲ့သုံးမယ် present perfect သုံးမယ်ဆိုတော့ it's the second time ကားကိုညွှန်းတော့ it လို့ပြန်ပြီးတော့ pronoun ညွှန်းမယ် it has happened ဖြစ်တာ present perfect ပဲ it has happened this week ဒီဘက်ထဲမှာအဲ့လိုဖြစ်တာနှစ်ကြိမ်မြောက်ပဲ present perfect သုံးသွားတယ်အဲ့တော့ဘာကြာက it's the second time it's happened this week number 11 who's that woman by the door တကမာကြီးဘေးကအမျိုးသမီးကဘာတူလဲဟိုတကားကြီးဘေးကတကားနာကအမျိုးသမီးကဘာတူလဲ I don't know မသိဘူးဆိုတော့တခါမှမတွေ့ဘူးလို့ပေါ့ C ကလည်းနှလုံးသားတာဆိုတော့ကျန်တဲ့တစ်လုံးကိုရေးမယ် I don't know I've never seen her before မသိဘူးလေတခါမှမတွေ့ဘူးတာအဲ့တော့ I've never seen her before never မထည့်ဘဲနဲ့ရေးလိုက်ရတယ် I haven't seen her before ever တို့ never တို့ကလုပ်ဖူးတယ်မလုပ်ဖူးဘူးဆိုတဲ့အဓိပ္ပာယ်ကိုရည်ညွှန်းပြီးပြောတာအဲ့ဒီနေရာမှာကိုက ever never ကိုမထည့်ဘဲနဲ့သုံးရင်လည်းမမှားဘူးဆိုတာကိုသတိထားပါဝါကြလေးတွေပြန်ဖတ်ပြမယ် What's Mark's sister like? I've no idea. I've never met her. How is Diane these days? I don't know. I haven't seen her recently. Are you hungry? Yes. I haven't eaten much today. Can you play chess? Yes. But I haven't played it for ages. Are you enjoying your holiday? Yes, it's the best holiday I've ever had for a long time. What's that book like? I don't know. I haven't read it. Is Brazil an interesting place? I've no idea. I've never been there. Mike was late for work again today. Again? He's been late every day this week. Do you like caviar? I don't know. I've never tried it. I hear your car broke down again yesterday. Yes, it's the second time it's happened this week. Who's that woman by the door? I don't know. I've never seen her before. Now, number 8.3. Complete the sentences using today, this year, this term, etc. Today to this year to this term တွေကိုသုံးပြီးတော့ဝါကြရဖြစ်ပါ I saw Tom yesterday, but I haven't seen him today. အရှိက saw ဆိုတော့နောက်က haven't seen him today ဒီနေ့နဲ့ပတ်သက်ပြီးပြောလိုက်တယ်မနေ့က Tom ကိုတွေ့တယ်ဒီနေ့ Tom ကိုမတွေ့ရသေးဘူးပြောတဲ့အချိန်ဒီသက်ဆိုင်နေတယ် haven't seen present perfect number 3 1 2 3 4 number ရေးတာမှားနေတယ် number 2 I read a newspaper yesterday မနေ့ကသတင်းစာတစ်စောင်ဖတ်ခဲ့တယ်ဒီနေ့တစ်စောင်သတင်းစာမဖတ်သေးဘူးဒီလိုပြန်ရေးရမှာ
but I haven't read any newspaper today အဲ့လိုသုံးလို့ရတယ် but I haven't read any newspaper ဒီနေ့ဘာသတင်းစာမှမဖတ်သေးဘူးသူထဲမှာတော့ I haven't read a newspaper today ဒီနေ့သတင်းစာတစ်စောင်မဖတ်သေးဘူးမနေ့ကသတင်းစာတစ်စောင်ဖတ်တယ်ဒီနေ့သတင်းစာတစ်စောင်မဖတ်သေးဘူး negative နဲ့ရေးမယ် I haven't read a newspaper today. Number 3. Last year the company made a profit. ပြီးခဲ့တဲ့နှစ်က company ကအကျိုးအမြတ်ရတယ်အဲ့ဒါကို made a profit လို့သုံးတယ် but this year ဒီနှစ်ဒါပေမဲ့ဒီနှစ်မှာတော့ company ကအကျိုးအမြတ်မရဘူးလို့သုံးရင်လည်းရတယ်ဒါမှမဟုတ်ရှုံးနေတယ်လို့သုံးလည်းရတယ်အကျိုးအမြတ်မရဘူးလို့သုံးမယ်ဆိုလို့ရှိရင် present perfect ပဲသုံးပါ negative ကိုသုံးမယ် but this year the company subject က company ဖြစ်မယ်company ကိုဒီမှာ company ပြန်မသုံးဘူးဝက်ကြတဲ့မှာတစ်ဝက်ကြတဲ့ဖြစ်နေတော့ it နဲ့သုံးလိုက်မယ် it ဆိုတာ has နဲ့လာမယ်ပြီးတော့ made အဲ့တော့ negative နဲ့တော့ it hasn't made a profit အဲ့ဒါကို a profit နေရာမှာအမြတ်မရဘူးဆိုတော့အရှုံးရတယ်ဆိုလို့ရှိရင် loss နဲ့လာသုံးလိုက်ရတယ် L O S S အဲ့တော့အရှုံးကြတော့သူလုံနေတဲ့အတွက်ကြောင့် it's made a loss it has made a loss လို့သုံးရင်မသုံးရင် it hasn't made a profit ဒီနှစ်ရှုံးနေတယ်ဒါမှမဟုတ်အကျိုးအမြတ်မရဘူးအဲ့လိုဟာမျိုးကိုသုံးတယ်အဲ့တော့ it's made a profit it hasn't made a profit စသည်ဖြင့်အဲ့ဒါကိုသုံးမယ်နောက်တစ်ခါ number 4 Tracy worked hard at school last term ပြီးခဲ့တဲ့ term တုန်းကတော့ပြီးခဲ့တဲ့အပတ်စဉ်တုန်းကတော့ Tracy ကတော်တော်ကြိုးစားခဲ့တဲ့အကြောင်းပါပြီးခဲ့တဲ့လပတ်ထဲမှာအခုဒီဘက်ထဲမှာကျတော့သူ last term ဆိုတော့ this term မှာကျတော့သူအဲ့လောက်မကြိုးစားဘူးလို့ဖြစ်မယ်အဲ့လောက်မကြိုးစားအရင်ကကြိုးစားတယ်ပြီးခဲ့တဲ့အပတ်ကကြိုးစားတယ်အခုမကြိုးစားဘူးဆိုတော့သူသုံးပြထားတယ် She hasn't worked hard this term Tracy worked hard ဆိုပြီးတော့ past tense နဲ့သုံးသွားတာဒီဘက်မှာကျတော့အခုအချိန်ဒီဘက် term မှာကျတော့ this term မှာကျတော့သူမကြိုးစားဘူးဆိုတာကိုသုံးတော့ present perfect ပဲသုံးတယ် but she hasn't worked hard အဲ့လိုသုံးရတယ်နောက်တစ်ခါ number 5 it snowed a lot last winter ပြီးခဲ့တဲ့ဆောင်းတွင်းတုန်းကတော့နှင်းတော်တော်ကျပါတယ်အဲ့တော့ပြီးခဲ့တဲ့ဆောင်းတော့အခုဆောင်းတွင်းမှာကျတော့နှင်းမကျဘူးဒီလိုသုံးရမှာအဲ့တော့ it hasn't snowed much this winter present perfect ပဲသုံးရတယ်ဒါပေမဲ့ negative it hasn't snowed S N O W ကို verb နဲ့သုံးထားတယ် it hasn't snowed much သိမကြဘူး this winter ဒီဆောင်းရပြီမှာ Number 6 our football team won a lot of games last season ပြီးခဲ့တဲ့အားကစားရာသီမှာတော့ငါတို့ဘောလုံးအသင်းကကစားပွဲတော်တော်များများကိုနိုင်ခဲ့တယ်ဒါဖြင့်အခုရာသီမှာကျတော့မနိုင်ဘူးလို့ပြန်ရေးမယ်အဲ့ဒီတော့ but we haven't won many games this season အဲ့တော့ဒီရာသီမှာကျတော့သိမနိုင်ဘူးပွဲသိမများမနိုင်ဘူးလို့ပြန်ရေးလိုက်တယ် present perfect နဲ့ပဲသုံးသွားတယ်ကာလာလေးတွေထည့်သုံးတာပဲကွာမယ် today တို့ this year တို့ this term တို့ဒီစလုံးတွေသုံးတာအဲ့ဒါဒီဘာကြောင့်ထည့်လဲဒီဘက်ကရှင်းပြချက်မှာလည်းပါတယ် B ထဲမှာအဲ့ဒီနေ့တွေထည့်ခြင်းဟာဘာကြောင့်ထည့်တာလဲပြောနေတဲ့အချိန်မှာဒီရလက်တွေကဖြစ်နေတော့မလို့ဆက်ပြီးတော့ဒီရလက်တွေကမပြီးဆုံးသေးဘူးဆက်ပြီးဒီတိုင်းပဲသွားနေတာမျိုးအဲ့ဒါမျိုးတွေကြာရင် today တို့ this year တို့ this time တို့နဲ့သုံးတယ်နောက်တစ်ခါ 8.4 read the situations and write sentences as shown in the example ဥပမာထဲမှာပြထားတဲ့အတိုင်းအခြေအနေတွေကိုဖတ်ပါပြီးလို့ရှိရင်ဝေကြရရေးပါနမူနာပေးထားတယ် 1. Jack is driving a car but he's very nervous and not sure what to do Jack ကကားမောင်းနေတယ်
He's very nervous, and not sure what to do. You ask, have you driven a car before? Ever He says to no, this is the first time I've driven a car. I've ever driven a car. This is the first time. Now present perfect clause. I've driven a car. 2. Ben is playing tennis. He's not good at it, and he doesn't know the rules. Ben got tennis ကစားနေတယ်။ तू က tennis ကစားတာမတော်ဘူး။နောက်ပြီးသူ့ရဲ့စီးမင်းဥပဒေတွေကိုလည်းစီကံတွေလည်း तू ကမသိဘူး။ You ask မင်းကမေးမယ်။အဲ့တော့ tennis အရင်ကစားဘူးသလားမေးမှာပေါ့။ Have you ကစားတာက play ကို past participle ပြောင်းတော့ played tennis before ထည့်လိုက်။ Have you played tennis before အရင်က tennis ကစားဘူးသလား။ तू ကပြောတယ် No, this is the first ဒါဖြစ်မလဲ first time ငါ tennis ကစားဘူးတာ I have played tennis အဲ့လိုပြန်သုံးပါပေါ့ဒါဟာ tennis ကစားဘူးတာပထမဦးဆုံးအကြိမ်ပါပဲလို့သူပြန်ပြီးပြောလိုက်မယ်အဲ့တော့ဘာပုံစံနဲ့သုံးသွားလဲ present perfect နဲ့ပဲသုံးတယ်ရှေ့မှာဘာတွေ့တယ်လဲရှေ့မှာတွေ့တဲ့ပုံစံက it's the first time ဆိုတာကိုတွေ့တယ်အဲ့ဒါနဲ့တွဲပြီးသုံးတာကိုလေ့လာရတယ်နောက်တစ်ခု number 3 Sue is riding a horse she doesn't look very confident or comfortable Sue ကမြင်းစီးနေတယ်ဒါပေမဲ့သူကြည့်ရတာသိပြီးတော့ယုံကြည်မှုရှိတဲ့ပုံမပေါ်ဘူးတတောင့်တတရှိတဲ့ပုံလည်းမပေါ်ဘူးအဲ့တော့မင်းကမေးမယ် you ask have you နဲ့ပဲမေးမယ် right က past participle က ridden အဲ့တော့ဘယ်လိုဖြစ်မလဲ have you ridden a horse before အရင်ကမြင်းစီးဘူးသလား have you ever ridden a horse before အဲ့တော့သူမပြန်ပြောမယ်ဒါစီးဘူးတာပထမဆုံးအကြိမ်ပဲလို့ပြောမယ်ဆိုတော့ no this is the first time I've ridden a horse မြင်းစီးဘူးတာဒါပထမဆုံးအကြိမ်ပဲဒီလိုပြန်ပြောမယ် Number 4 Maria is in London Maria go London ma she has just arrived and it's very new for her သူကအခုရောက်ခါစားပဲရှိသေးတယ် just ပါတော့ and it's very new for her သူမအတွက်ကတော့အရန်ကိုအသစ်အဆန်းဖြစ်နေအဲ့တော့ Maria ကိုမေးလိုက်မယ် London ကိုအရင်ကရောက်ဘူးသလားလို့မေးမယ် Have you ever been to London London ကိုရောက်ဘူးသလား Have you ever been to London before အရင်က London ကိုရောက်ဘူးသလားဒီတော့သူကပြန်ဖြေမယ် No မရောက်ဘူး This is the first time ဘာဖြစ်မလဲ I've been to London London ကိုရောက်ဘူးတာဒါပထမဦးဆုံးအချိန်ပဲဒီတော့ဝါကြလေးတွေပြန်ပြီးဖတ်လိုက်မယ် Jack is driving a car but he's very nervous and not sure what to do You ask Have you driven a car before He says No, this is the first time I've driven a car. 2. Ben is playing tennis. He's not good at it and he doesn't know the rules. You ask, Have you ever played tennis before? He says, No, this is the first time I've played tennis. Sue is riding a horse. She doesn't look very confident or comfortable. You ask, Have you ever ridden a horse before? She says, No, this is the first time I've ridden a horse. 4. Maria is in London. She has just arrived and it's very new for her. You ask, Have you ever been to London? Have you ever been to London before? She says, No, this is the first time I've been to London. Okay, that's the end of this lesson. Thank you very much for listening to my lecture. I wish you all good luck.